ဟုတ်ကဲ့အားလုံးဝမ်းမြောက်ကြပါကျွန်တော်အခုမျှဝေပေးတော့မှာဒီ Facebook ကိုရ Facebook အကောင့်ကိုအရေးအကြောင်းကြုံလာလို့ရှင်ကိုရ Facebook အကောင့်ပေါ့နော်တခြားလူတွေရှာလို့မရအောင်ဟောပြုတ်လို့နည်းကိုကျွန်တော်ပြောပြတော့ပါမယ်ရင်းအဆုံးကျွန်တော်တို့အဲ့လိုပြုတ်လို့ဖွင့်ရတဲ့အတွက် Facebook ထဲဝင်ပါFacebook ထဲဝင်ပြီးရင်ဒီကညာဖက်အဲ့ဒီတော့ကမင်းကြောင်တုံးကြောင်ကိုနေပါနေပြီးဒီမှာအောက်ဆက်ချပါအောက်ဆက်ချဒီမှာ setting and privacy ဆိုတဲ့ညာကိုနေပါနောက်ပြန်ဒီမှာပြန် settings ညာကိုနေပါပြန်ဒီလိုလာပါမယ်ဒီလိုလာပြီးရင်ကျွန်တော်တို့အောက်မှာဒီ privacy ဆိုညာမှာဒီတော့ပုံနဲ့ဖြစ်နေတဲ့ညာ privacy settings ဆိုညာကိုနေပါနေပြီးပြီဆိုတော့ဒီမှာအောက်ကိုဒီအောက်အောက်ဆက်ချအောက်ကိုတွားပါအောက်တွားဒီမှာဟိုးအောက်ဆုံးမှာ do you want search energies outside of facebook to link to your profile ဆိုနေတာနေနေပါအောက်နေပြီးပြီဆိုတော့ဒီမှာအောက်ကဟာဒီမှာ all of search energies outside of the facebook to link to your profile ဆိုနေတာဖွင့်ပြတာဖြစ်နေ original အဲ့ဒီဖွင့်ပြီးသားဖြစ်နေတဲ့ဟာကိုကျွန်တော်တို့ကဒါလေးကိုဒီလိုပိတ်လိုက်ပါမယ်။ပါမယ်။ဒီမှာ Are you sure to want to disable public reset search ဆိုနေရ။အဲ့ဟို disable တဲ့နေရာကိုကျွန်တော်ဒီအညီရောင်းနေရာကိုနှိပ်လိုက်ပါမယ်။ Okay နှိပ်လိုက်ပြီဆိုတာနဲ့ဒီမှာကျွန်တော်တို့ပိတ်သွားပါပြီ။ကိုရဲ့ကျွန်တော်တို့ SCC ကိုကျွန်တော်တို့အကောင့်ကိုအခြားလူတွေကြည့်လို့မရတော့ပါဘူးရှားလို့မရတော့ပါဘူးကျွန်တော်နောက်ခါကျွန်တော်ပြန်ရှင်းပြပါမယ်ပြန်ပြပြပါမယ်ဒေချာလေးမှာထားပါကျွန်တော်တို့ပြန်အဲဒီမှာတရားဆောင်နော်ကျွန်တော်တို့ဒီဒီအောက်ကအကြောင်းတုံးကြောင်းကိုတွားမယ်အပေါ်ကအကြောင်းတုံးကြောင်းတွားမယ်ဒီမှာ setting ကိုတွားမယ်setting တော့ပြီးရင်အောက်ဆွဲချပါဒီမှာ privacy ဆိုနေအောင် privacy setting ဆက်တော့ပုံကနေဟာကိုနှိပ်ပါနှိပ်ပြီးတာနဲ့အောက်ကိုဒီလိုဆွဲချပါဆွဲပါဒီမှာ do you want search energies outside of facebook to link to your profile ဆိုနေအောင်နှိပ်ပါနှိပ်ပြီးတာနဲ့ဒီမှာဒီ all of search energy outside of facebook to link to your profile ဆိုနေအောင်ဒီလိုပိတ်လိုက်ပါတော့ပဲကြည့်ရှုပေးတဲ့အတွက်ကျေးဇူးပါကျွန်တော်ရဲ့ဒီ Facebook page ကို like and follow share နဲ့ပူပူကူညီအားပေးပါလို့ကျွန်တော်မေတ္တာရပ်ခံချင်ပါတယ်အားလုံးခံကောင်းကြပါစေဆင်ပြေကြပါစေ